တန်းရိုက်တာနားတော့မနားရအောင်အိမ်နာမပြင်းအောင်တန်းရိုက်တာတန်းရိုက်တာအဲ့လေးအမတရားရှိပါတယ်အမဘေးဒီမှာမေးဒီမှာမင်းကြီးရမောင်လေးညီမလေးလေအများကြီးမတွေ့တော့ဘူးလေဟဲ့သမီးလေးရမောင်လေးညီမလေးလိုချင်တာလားလိုချင်တာပေါ့အဲ့တော့ဆိုရှင်အိုးဝဲဒီပေါ့နော်သမီးရဲ့အမေလုပ်တဲ့မမအာချူလေးနဲ့သမီးလက်တိုက်သမီးကပကံမှာဆိုမဲတူးလို့ရသူ့လက်နဲ့သမီးကဆိုမဲနေအောင်နော်ဆိုပြင်နေအဲ့မတရားရရှိပါရဲ့အဲ့တော့ဟုတ်ကဲ့မမမူဟေကွယ်ငယ်ဘဝပေါ့နော်အဲ့မှာတမီးရဲ့အမေတီဝါတို့ဆိုပြီးတော့ဒရမာရမ်းချူရရှိပါရဲ့။ Yeah ဖေကိုစတောင်းပေးမယ်။မမေကပပိုးကိုစတောင်းပေး။မင်းဖွားဖွားကိုတခါမှမမြင်ဘူး။ဖွားဖွားရဟိုးဝေးကိုထွက်သွားပြီတမီး။ဒီကားလေးကလည်းပြရတော့ကိုလည်းအဲ့ကိုင်းမှာပါရဲ့ဆိုတော့ဘသူပေးရတမီးကိုပြောပါရဲ့ပေါ့နော်။မမအထွေအထွေမမအထွေတို့အဲတမီးလေးပပိုးညာနေတိစနာဖြစ်ပါရဲ့ရှင်ဟုတ်ပါဘူးအဲ့တော့တမီးကမဲချိုရဲ့ပြီးတော့ခုံမဲ့အိမ်ရဲ့ညာဖြစ်ပါရဲ့ရှင်ပပိုးညာဆိုတော့ညာအိအဲ့လိုလည်းပေးပါဦးမြတ်အေးကြိတ်တယ်ဟုတ်ဟုတ်ရှောက်လေတာတော့မရှိဘူးမအားဘူးပေါ့နော်ဒီကဒီကတော့ဝဲကိုပြင်ဆင်ရတာမအားရှောက်တော့ချက်မလဲရှိဘူးပေါ့နော်အာရောက်တော့ရောက်ဘူးရေဟိုးအရင်ကတမျိုးရိုက်ရိုက်ကွေးရှိလို့ရှိရင်တော့ပြန်တော့သွားလေဖြစ်ပါရဲ့ဟုတ်အဲ့တော့အခုသွားမလဲတော့ဟုတ်မန်းကြီးတုံးကလေးကလည်းတည်းရှိဟုတ်ကဲ့ဇလန်းတွေလည်းနှစ်ကားဇလန်းတွေနှစ်ကားအခုနမဲချိုရေနှစ်ကားဟုတ်ခေါင်းအဲ့အမလို့မတရားရှိလဲဆိုတော့မတရားရောအများကြီးပါပဲဆိုတော့အဲ့မှာပျော်စရာအဲတခုတော့တော့ရှိရဲ့ဘူးလဲဆိုတော့အဲ့နေရာတမျိုးမနေ့ကပြန်လာလေမနေ့ကပြန်လာအဲ့နေရာအဲနေ့လေပဲလောက်ဝင်တော့ရိုက်ကူးရိုက်ပြန်တယ်တမျိုးကကာစီပီတန်ပြန်လာလေကာစီပီတန်ပြန်တော့အဲ့နေရာအလုံးနဲ့နှုတ်ဆက်တယ်အမတရားဘယ်လိုလဲဆိုတော့အမအဲ့ဒီ slide twin မိရတမိကောင်းတဲ့ ठी ဝဟာအဲ့အလုံးထားရကြအဲ့တော့အမတရားလေးရှိပါဟုတ်ရှိပါရဲ့ရှင်သမီးကိုသမီးကိုအပေးပါအောင်လို့ပြောပါတယ်။သမီးချက်ကျူရပါမယ်ဆိုပြီးပြောလိုက်ဟုတ်ပါဘူး။အပြင်တိရစ္ဆာန်တော့မရှိပါဘူး။သမီးတို့ကအကုန်လုံးအဲညီကမနှမရအကုန်လုံးနဲ့ခင်ပါရဲ့။အကုန်လုံးအပြင်တော့မဟုတ်ပါဘူး။အပြင်တော့မရှိပါဘူး။သမီးရှင်မင်းမိမာအကုန်လုံးတော်ကြရဲ့။အကုန်လုံးတော်ကြရဲ့။မြတ်တိရစ္ဆာန်ကခုချိန်မှာအလုံးရဲ့တိရစ္ဆာန်ကယူနေရလေ။သမီးရှင်အကုန်လုံးအားကြပါတယ်။သမီးသမီးရှင်ကကြိုက်တယ်လေ။သမီးကပြောသမီးရှင်ကအကုန်လုံးတော့ချိုးကြပါရဲ့တမျိုးစီလေးဟုတ်မရှိဘူးတမီးကအဲ့လိုသမီးရှိထားတဲ့ကြိတ်ဒီခါလေးကကိုပေါ့အိမ်မှာပေါ့နော်ကိုပေါ့စစ်တိုင်းဆော်ရဲ့လိုမျိုးဆော်ရဲ့ရှိမနော်ရဲရဲကတကားတော့ရှိအဲ့ဒါဒရမာကပေါ့နော်အဲ့ကကျတော့အဲ့ဒါအချိန်လုံးမိုးပေါ့နော်အချိန်လုံးမိုးမှဆိုလို့ရှိရင်တမီးကဟိုဟာမမမူဟေကွယ်ငယ်ဘဝပေါ့နော်အဲ့မှာတမီးရဲ့အမေတီဝါတို့ဆိုပြီးတော့ဒရမာရမ်းချူရဲ့ရှိပါရဲ့အဲ့တော့ဟာလားအဲ့တော့ကသမီးကအဲ့မှာပကံမြတ်တော်အမွေပကံမြေဆွဲကားရိုက်နေတာပေါ့နော်အဲ့ဘယ်မြတ်တော်အမွေပကံမြေတော့ဆိုလို့ရှိရင်သမီးကအာဒီအဲ့ရိုက်ပြန်နေညနေရိုက်ပြန်နေညကားစီးပြီးပြန်လာတာညကားစီးပြီးပြန်လာတော့အဲ့မှာတန်းရိုက်တာနားတော့မနားရဟိုအိမ်နာမပြင်းတော့တန်းရိုက်တာတန်းရိုက်တာအဲ့လေးအမတရားရှိပါရဲ့အဲ့မှာအဲ့တော့ဆိုလို့ရှိရင်အိုးအဲ့ဒီပေါ့နော်သမီးရဲ့အမေလုပ်တဲ့မမအာချူလေးနဲ့သမီးလက်တိုက်သမီးကပကံမှာဆိုမဲတူးလို့ရသူ့လက်နဲ့သမီးကဆိုမဲနေအောင်နော်ဆိုပြန်နေအဲ့အမတရားရှိပါရဲ့အကုန်လုံးကအကုန်လုံးကိုကြည့်ရတဲ့ကျင်ဘူးလားဆိုရတယ်ဘသူပေးရပါတော့ပြောပါအခုကဒီကားလေးကိုပြရတော့ကိုလည်းအဲ့ကားလေးမှာပါရယ်ဆိုတော့ဘသူပေးရတမျိုးပြောပါရယ်ပေါ့နော်ဟုတ်သမီးရတယ်ဟုတ်ဟုတ်ဘာမရရပါဘူးသမီးကငယ်ပါသေးရဲ့အဲ့လိုတော့စိတ်မရှိဘူးကွာသမီးကတော့ဒီအဲရအောင်တော့ကြိုးစားပါမယ်ရတော့ရချင်တယ်ပေါ့နော်ဟုတ်ညဟုတ်ကဲ့သမီးဒီနေ့24မှာသမီးစကားကျမစစ်တာကြပါစေ။စကားရည်လေသမီးများရိပ်ပါမယ်။သမီးကိုအပီးကြပါ။သမီးလည်းအကောင်းဆုံးကျူးစက်တော့ပါမယ်ရှင့်။